ตนองสุราตรุเดลีบ่ตูอ่ะช้ำมีเปกตรุเดลีมาอลูโหตาอูเนี่ยไอ้เนี่ยตะเนนบ่โหอจีซงเนี่ยอเงซงยัดถัดละกาจังไข่เดลูပြောจังตัวอะไรนี่โหตรุเดลีนี่โหก็เลยปองตูพันท่าละบ่ไม่ใช่ครับทีมมาไว้ย้ายไปครับได้แค่ๆอยู่อํานาจสิครับกูตัวสลันเลียไอ้สลันปั่นชินบ่กูคุณตาชูเนี่ยไบโอกราฟีรู้ๆอย่างบ่ถ้าตู้เนี่ยบัวผิดสินนี่ตัวเปลี่ยนไปแล้วปู่พอจินเนี่ยตัวบ่ครับครับตัวโนโนไบโอกราฟีซะတော့စိတ်ကူးရင်တော့နည်းလိုက်မယ်သူဘွားဖြစ်စဉ်နည်းနည်းတိတိကျကျလေးသူဖြစ်အောင်သူကြိုးစားလာတယ်ပြောဟာပြီးနိုင်ပါလေပြီးနိုင်ပါလေဆိုတော့လူဘောသူတနောင်းဆိုတာသူတို့ဒလိပေါ့သူကရှမ်းပြည်ဘက်ကသူတို့ဒလိမှာအလူဟိုတာဦးနဲ့အဲ့ဒီတနင်းပေါ့ဟိုအကြီးဆုံးနဲ့အငယ်ဆုံးရထတဲ့ကကြရင်ခိုက်တယ်လို့ပြောကြတယ်သူကအဲ့ဒါလေးကိုသူတို့ဒလိလေးကိုလည်းပေါ်အောင်သူဖန်ပြီးထားတာပါအဲ့တော့သူကရှမ်းပြည်ကလေးဆိုတော့သူရှမ်းပြည်မှာပဲရမယ်။မရိုက်ဘူးဒီမှာပဲရမယ်။ဟုတ်တယ်။အခက်အခဲတွေကအများကြီးရှိတော့။ဟုတ်ကဲ့။အခုသူကတော့ဘယ်နှပိုင်းလောက်ဆက်မလဲ။သူကတော့ဆက်နှပိုင်းလောက်ကျော်သွားလိုက်မှာလား။ဟုတ်ကဲ့။ဟာ။ဟိုလုံနေကြတိုင်းပဲပေါ့နော်။လုံနေကြတိုင်းအားလုံးစင်ပြေပြီးသွားတာပဲ။ကောင်းပါလေဟော။အဲအဲ့ဒါလေဟိုတိုက်ဆိုင်မှုတွေပေါ့နော်။တိုက်ဆိုင်မှုတွေကကောင်းသွားရတော့အကောင်းဆုံးဖြစ်တာပေါ့။တိုက်ဆိုင်မှုတွေလွဲကုန်တယ်လွဲကုန်ညာလား။အဲကျွန်တော်တို့ကအလုပ်ကိုတိတိကျကျလုပ်ရယူသားသားလုပ်ကြတော့ဆရာရဲ့ဂုဏ်သိက္ခာဆရာရဲ့ပုံစံအတိုင်းပဲအလုပ်ယူသားကြိုးစားကြပါတယ်ပေါ့ဟောစနေနေ့တော့ဒေတာခင်ဗျာအဲ့ဒါမှအိမ်မုံတိုင်းုံလည်းတစ်ချက်စောင့်နေကြတာပေါ့တဲ့တဲ့ကြီးဖြစ်နေတာဟောဝင်မဝင်လဲစောင့်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါကျေးဇူးပါ